ပရိသတ်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဩစတြေးလျနိုင်ငံမှာနေထိုင်ရင်ပြင်းထန်ဆိုးရွားတဲ့ဝေဒနာတစ်ခုကိုခံစားနေရတယ်ဆိုတဲ့တရုတ်ဆောင်မင်းမော်ကွန်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်နိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့တရုတ်ဆောင်မင်းမော်ကွန်ကတော့တော်လန်ရေးကြီးမှာထက်တဲ့ဝင်ဝင်ပါဝင်ခဲ့ပြီးလူမြောက်နေမြေဖြစ်တဲ့တောင်ရင်းတနေရာမှာပုံဆောင်နေခဲ့ရကအခုဆိုရင်တော့မိသားစုနဲ့အတူဩစတြေးလျနိုင်ငံကိုရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်မင်းမော်ကွန်ဟောင်းလက်ရှိမှာပုံမှန်905ကာဂျီနဲ့တရားစွဲဆိုခံထားရတာဖြစ်ပြီးစစ်ကောင်စီရဲ့အလို့ရှိစီးရင်ထဲမှာထိတ်ဆုံးကပါဝင်နေခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်မင်းမော်ကွန်ကတော့ဩစတြေးလျနိုင်ငံကိုရောက်ရှိခဲ့ပြီးနောက်ပိုင်းမှာတော်လန်ရေးအတွက်လိုအပ်တဲ့ထောက်ပို့တယောက်အနေနဲ့အခုချိန်ထိအားတက်သရောပါဝင်လှုပ်ရှားနေဆဲပဲဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်တော့သူချစ်ရတဲ့အမိမြန်မာနိုင်ငံနဲ့အတူသူချစ်ရတဲ့မိသားစုဝင်တွေကိုဆွံ့လွတ်ခါနိုင်ငံရဲ့ခြားကိုရောက်ရှိနေခဲ့တဲ့မင်းမော်ကွန်ဟာဆိုးရွားတဲ့ကျန်းမာရေးအခြေအနေတစ်ခုကိုရင်ဆိုင်နေရတယ်ဆိုတဲ့အကြောင်းသူရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင်ပြောကြားလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်မင်းမော်ကွန်ကနှစ်ပတ်ကျော်ဖြားတယ်။ချောင်းဆိုးရင်တညလုံးအိပ်လို့မရတော့ဘူး။အသံတွေပါဝင်လာတယ်။နမိုနီးယားဖြစ်တာပါ။ကုသပေးတဲ့ဆရာရောစောင့်ရှောက်ပေးသူအကူများကိုရောရှင်နေကကျေးဇူးတင်နေပါတယ်ကျွန်တော်ပတ်စံတပြားမှအကူကြီးမယူရလာရင်တော့တော်လန်ရေးကိုပဲချက်ချင်းလွှဲပြီးတော့လှူတယ်စာတီဖီကိတ်ချက်ချင်းပေးတယ်ဆိုတာသိတဲ့သူတချို့အားလုံးကဝိုင်းပြီးတော့ကူကြတာကျေးဇူးအထူးပါခင်ဗျာကျွန်တော်ကိုတန်တယ်လုပ်ပေးခဲ့တဲ့ဆရာမများအားလုံးလည်းကျေးဇူးပါခင်ဗျာတော်လည်းရေးကိုကူနေကြတာသိရတဲ့အတွက်ပို့ပို့ပြီးကျေးဇူးတင်လေးစားပါတယ်ဆိုပြီးသူရဲ့လူမှုကွန်ရက်စာမျက်နှာမှာပြောကြားလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်မင်းမောင်ကွန်ကတော့အခုလက်ရှိမှာနမိုနီးယားဝင်နေခဲ့တာကြောင့်ဆိုးရွားလွန်းတဲ့ကျန်းမာရေးအခြေအနေတစ်ခုကိုရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ပြည်သူချင်းမင်းသားတရုတ်ဆောင်မင်းမောင်ကွန်အတွက်အမြန်ဆုံးကျန်းမာလာဖို့ဆုတောင်းမေတ္တာပို့သပေးခဲ့ပါအောင်ရှင်။